ချင်းနေတဲ့ခါကျတော့ကျွန်တော်လည်းအဲ့လိုကိုယ်ဆိုင်မျိုးတို့ဆယ်ကျော်တက်ပဲလားမသိပါဘူးအခုနကပြောဆိုကျွန်တော်ခလေးလိုဖြစ်သွားတဲ့ချင်းမိသွားရင်ကျွန်တော်တို့နိုင်လိုချင်တယ်ခါကျရင်စိုးချင်တယ်အဲ့လိုမရဘူးဟိုကလုပ်ပေးတရားလုပ်ရလို့အဲ့လိုမျိုးလေးရှိတယ်တူတူလေးချစ်မယ်ဇလန်တွေမှာကျွန်တော်ရဲ့ character ကအရင်ကျွန်တော်ရှေ့မှာတုပ်ဆောင်မှုတဲ့ character မျိုးတော့မဟုတ်ဘူးเนาะဒါ character အသစ်ကလေးပါအသစ်ကလေးဆိုတော့အရင်လဲဟိုစိုးတာလည်းမဟုတ်ဘူးကောင်းတာလည်းမဟုတ်အဲ့လိုမျိုးလေးပေါ့အဲ့ဒါတော့ဘယ်လိုမျိုးလဲဆိုတာတော့ဒါပရိသတ်ကြီးအခုလွှင့်နေပြီဆိုတော့ကြည့်ရှုအားပေးကြပါစပြီးတော့ပိုင်းမှာ shooting တဲတော့သူမွေးထားကြောင်လေးကိုတောင်းကြည့်တယ်စမ်းပြီးတော့မပေးဘူးအဲ့ဒါမှတ်တရသူပြောရဲဘာပြောမျိုးလဲဆိုတော့စီသူကြံတာကြိုက်တာတောင်းကြောင်မွေးထားတဲ့ကောင်တွေတော့မတောင်းပါနဲ့ဟုတ်ကျွန်တော်လည်းတိရစ္ဆာန်ချစ်တယ်ဒါပေမဲ့ကျွန်တော်တိရစ္ဆာန်ချစ်ပဲချစ်တတ်တာပိုင်းလိုမျိုးတောင်းယူမမွေးနိုင်ဘူးဇလန်အတွက်ဒီလိုမျိုးကျွန်တော်အလုပ်လက်ခံတဲ့အခါမှာဟိုဇက်ရုပ်ပေါ်တယ်မပေါ်တယ်အဲ့လိုကြီးတော့ကျွန်တော်ကိုယ်စကောင်ကြီးပေါ်နေရမယ်အဲ့လိုတော့အဓိကဟိုမရွေးချယ်ဘူးပေါ့နော်အဓိကကျွန်တော်ဇလန်အောင်ဖတ်တာဇညွန်းဖတ်တယ်ဇလန်ဖတ်တယ်ပြီးလို့ကျွန်တော်ဒီထဲမှာဘယ်လိုဇက်ကောင်နေရဆိုအဲ့ဒီဇက်ကောင်ကျွန်တော်တို့အဲ့လိုကျွန်တော်ဖတ်လိုက်တဲ့အချိန်မှာစိတ်လှုပ်ရှားစီရဆိုကျွန်တော်လက်ခံတယ်ဟိုကျွန်တော်ရှေ့ရဇလန်တွေမှာရိုက်လာတဲ့အချိန်မှာအဲ့လိုဒီရူရိုင်းမပါသေးဘူးဆိုတော့ကျွန်တော်ရူရတာသဘောကျတယ်အရင်တော့သဘောမကျဘူးနော်အခုတော့တော်တော်သဘောကျတယ်အဲ့ရူတဲ့ဟာတွေလည်းအများကြီးထပ်ပြီးတော့ရိုက်ချင်ပါတယ်အရင်ကကျွန်တော်ပထမဆုံးပရိသတ်စတည်တာဒီမိကျဆန်ပုံမြင်ပေါ့နော်အဲ့ဒီမှာကျွန်တော်ဇက်ကောင်ချစ်ကန်အဲ့လိုမျိုးဆိုတော့နောက်ပိုင်းလဲဇက်ကောင်နဲ့အဲ့လိုထပ်လာတယ်ဒါပေမဲ့အခုမှကျွန်တော်စိတ်ခံစားရဖြစ်နေတာအဲ့လို bro ချင်းနဲ့အရန် sweet ဖြစ်ချင်တယ်အဲ့လိုဘယ်လိုပြောမလဲအဲ့လိုပေါ့နော်ချစ်ကန်ကမဟုတ်တဲ့ဟာမျိုးအဲ့လို sweet ဖြစ်တဲ့ဟာလေးအဲ့လို character လေးအများကြီးတည်ဆောင်နေနေပါတယ်တကယ်ကျေးဇူးအများကြီးတင်ပါတယ်ပေါ့နော်ပရိသတ်ကိုဒီတူတူလေးချစ်မယ်ဆိုတော့ကျွန်တော်ပြောမယ်ဆိုလူငယ်ကားလေးပေါ့နော်အဲ့ဒီထဲမှာတချို့ဆင်းနေဆိုကျွန်တော်အစားပိုင်းကျွန်တော်သိတယ်ဇလန်တွေအစားပိုင်းမှာကျွန်တော်တော်တော်အမြင်ကတ်ကြမှာမုန်းကြမှာလို့ပြောကြမှာအဲ့လိုဖြစ်အောင်လဲလုပ်ထားတာပေါ့နော်ကျွန်တော်သေဆောင်ထားတာဆိုတော့အဲ့လိုတကယ်လဲမုန်းကြအဲ့လိုမျိုးအမြင်ကတ်ကြရတော့လဲတကယ်ကျေးဇူးတင်ပါတယ်ကျွန်တော်ဇက်ရုပ်ကို100%အပြည့်စူးစမ်းထားတယ်ဆိုတော့တည်ကြရတော့ပြိတ္တတကယ်အများကြီးကျေးဇူးတင်ပါတယ်ပြိတ္တအချစ်ကိုဟိုပြိတ္တပေးတဲ့လောက်ရတယ်ပေါ့နော်တချို့စာတွေဆိုကျွန်တော်စာတွေလည်းမြင်ပါတယ်ဒါပေမဲ့တစ်ခါလေအရင်များတဲ့အချိန်အဲ့လိုစာပြန်မှုကျွန်တော်တို့အခွင့်အရေးမရတဲ့အချိန်မျိုးပေါ့နော်ကျွန်တော်အလုပ်ရှုပ်နေပြီအဲ့အတွက်မပြန်နိုင်တဲ့အခါမျိုးကျွန်တော်တောင်းပန်ပါတယ်တကယ်ကကျွန်တော်စာတွေအားလုံးလည်းဝင်ဖတ်တယ်ပရိသတ်တယောက်ချင်းစီရဲ့စာတွေဖတ်တယ်တင်သမျှ post တွေတိုင်းလည်းကျွန်တော်တွေ့ပါတယ်အဲ့တော့ကျွန်တော်အခုချစ်ပေးကြတဲ့အချစ်တွေဘယ်လိုပဲဇက်ကောင်ဘယ်လိုပဲဖြစ်နေဟိုကောင်းတဲ့ဘက်ကမြင်ပြီးတော့ချစ်ပေးတဲ့အားတွေအတွက်ပရိသတ်ကျွန်တော်ဒီနေ့ကနေကျေးဇူးအများကြီးတင်တဲ့အကြောင်းပြောချင်ပါတယ်ဇလန်တွေပြောရမှာပေါ့နော်ကျွန်တော်အဲ့လိုဇလန်တွေနဲ့အကျိုးရလို့ပြောရမှာပေါ့ဒီဇလန်တွေကြောင့်ပဲကျွန်တော်စီတူရထွတ်ဆိုပြီးပြိသက်တည်လာတယ်အခုလည်းဇလန်တွေကြောင့်ပဲရှေ့ကကိုလူစိုးလေးမှလည်းတည်ကြတယ်အခုလည်းတိုးတိုးလေးချစ်မယ်ဆိုပြီးတော့ဒါပထမဆုံးပိုင်းတစ်ကောင်ပေါ့နော်ပိုင်းရဲ့ပထမဆုံး series တွေမှာကျွန်တော်တကယ်ချင်းအနေနဲ့ပါတယ်ဆိုတော့ဘယ်လိုမျိုးလေးလာမလဲဆိုတာစောင့်ကြည့်ပြပါကျွန်တော်အများကြီးကြိုးစားအထောက်တာပါတယ်ဒီတစ်ခေါက်ဇလန်တွေထဲမှာပြန်ဆုံတဲ့အချိန်မှာကျတော့ငငယ်ရလို့ထက်စကားတွေအများကြီးပိုလေးနေသွားတယ်တကယ်ချင်းဒီရာကဒီလိုအလုပ်ကြောင်းနေလဲပါမယ်လို့အစုံပေါ့နော်အလုံးလုံးနေတယ်လို့တော့တခါလေးမခံစားရဘူးဟောတကယ်ချင်းနှစ်ယောက်ပြန်ဆုံနေရလို့နှစ်ယောက်လုံးလုံးဆက်ကြီးကလုံနေကြတယ်ပြင်စကားပြောတယ်အဲ့လိုတကယ်အမှတ်တရနဲ့အများကြီးကောင်းပါတယ်ပြီးတော့ကျွန်တော်ပိုင်းစီကလည်းအများကြီးကျွန်တော်အတူယူစရာတွေလည်းထပ်ပြီးတင်ရပါတယ်ဒီကမ်ပိုင်းတွေဘာတွေထပ်လုပ်ရမယ်ဆိုတာတွေကျွန်တော်ကြတော့ကိုယ့်ရဲ့လိုအပ်ချက်ကိုကိုမြင်တာထက်တခြားတစ်ယောက်ကပုံမြင်ရတယ်ပေါ့နော်ဘေးကပုံမြင်ရတယ်အဲ့လိုမျိုးမေးတဲ့အခါတိုင်းသူဘယ်ဟာလေးတွေဘလို့အကြံဉာဏ်အများကြီးပေးတယ်အများကြီးကျွန်တော်ပိုင်းစီကနေအများကြီးအကျိုးရှိတဲ့စကားတွေဘာတွေလုံးမယ်ဆိုတာသိရတယ်တကယ်အများကြီးကျေးဇူးတင်ပါတယ်အဲ့ကျရင်ကျွန်တော်စိတ်ရှုပ်เสียရှိတယ်ပေါ့နော်ဒါပေမဲ့စိတ်ညစ်เสียရှိတယ်ဒါပေမဲ့သူနဲ့အဲ့လိုရှူတယ်မှာကျွန်တော်လှုပ်เสียရှိရလို့ပြီးတော့နားနေတဲ့ခန်းထဲရောက်တော့လို့စကားပြောတိုင်းစိတ်အားတက်เสียပြန်ရတယ်သူပြောတဲ့အကြောင်းတွေဟိုလိုမျိုးဘယ်လိုပြောမလဲသူလည်း motivational speaker မဟုတ်လေအဲ့လိုဆိုတော့သူဘယ်လိုဖြတ်တန်းခဲ့သူဘယ်လိုစူးစမ်းခဲ့ဒါတွေပေါ့နော်ဒါတွေကကျွန်တော်တို့အဲ့လိုအရင်အားတက်တယ်တကယ်ချင်းဘာမှစိတ်တမကြနဲ့ဒီလိုပဲကျွန်တော်ကအဲ့လိုသူများကို
ပြိတ္တကိုပဲဖြစ်ဖြစ်ကျွန်တော်ပတ်ဝန်းကျင်ပဲဖြစ်ဖြစ်ပေးရမယ်ဆိုရင်အဲ့လိုစိတ်ညစ်စရာတွေမပေးချင်ပေးရတာမကြိုက်ဘူးနော်ကျွန်တော်သူများမေးအဆင်ပြေလားအဆင်ပြေတယ်ပဲပြောနေတဲ့ပုံစံများတယ်ပေါ့ခက်မှမှာပဲဘာမှမဖြစ်ဘူးဆိုတဲ့ပုံစံပဲတကယ်ကျွန်တော်လည်းလူပဲရှိရပါစိတ်တကြစရာအများကြီးရှိပါတယ်တော်တော်ချစ်တတ်တဲ့လူတွေမှပါတယ်ရှစ်ပြီးဆိုလို့ရှိရင်အဲ့လိုခလေးလိုဖြစ်သွားတာကျွန်တော်အဲ့လိုရမှာပါတယ်ပေါ့နော်ကျွန်တော်ကခလေးလိုဖြစ်သွားတာအဲ့မနော်ကျွန်တော်ကိုယ်တိုင်ကခလေးလိုဖြစ်သွားတယ်ဆိုတော့အဲ့လိုနိုင်လူကျင်တယ်စိုးကျင်တယ်အဲ့လိုမျိုးဖြစ်သွားတာပေါ့အရင်တော့ကိုမသိဘူးကျွန်တော်အဲ့လိုအိမ်မှာလည်းအဲ့လိုမနေဘူးလीနော်အကြီးဆုံးသားလည်းဖြစ်တာဆိုတော့ဒါပေမဲ့အဲ့လိုဟုတ်ကဲ့အချင်းနဲ့တွေ့တဲ့ခါကျတော့ကျွန်တော်လည်းအဲ့လိုကိုဆိုင်ပြောသလို10ကျော်တက်ပဲလားမသိပါဘူးမော်နော်အဲ့လိုပြောရမှာပေါ့ဟုတ်ကဲ့နည်းနည်းလေးကျွန်တော်ချစ်တဲ့တန်ကိုခံနိုင်မှရပါဘူးအခုနပြောဆိုကျွန်တော်ခလေးလိုဖြစ်သွားတဲ့ချစ်မိသွားရင်ကျွန်တော်လိုနိုင်လိုချင်တယ်ခါကျရင်စိုးချင်တယ်အဲ့လိုမရဘူးဟိုကလုပ်ပေးတရားလုပ်ရလို့အဲ့လိုမျိုးလေးရှိတယ်